ဒီကနေ့ဆက်လက်တင်ဆက်ပေးချင်တာကတော့ကိုလာဆိုဝေရေးသားတဲ့တိမ်ငယ်စိဆိုတဲ့စောင်းပါဠိပဲဖြစ်ပါတယ်။ဆက်ချရာစုနှစ်အတွင်းကထင်ရှားခဲ့တဲ့အင်္ဂလိပ်တွေးခေါ်ပညာရှင်နဲ့စာရေးဆရာမကြီးဖြစ်တဲ့မေရီဝိုးစတုန်းခရက်က၎င်းတို့အချင်းချင်းအကြားတိမ်ငယ်စိရှိသူအမျိုးသားဟာ၎င်းရဲ့ကြီးမြတ်မှုကိုပြသနိုင်ရန်အမျိုးသမီးများအားပြစ်မှတ်ထားလေရှိတယ်လို့ပြောဆိုခဲ့ဘူးပါလေ Inferiority Complex ကိုတိမ်ငယ်စိတ်ဆိုသည်ကငယ်စဉ်ကတည်းကမိမိအားအခြားသူများနဲ့ရှင်လျင်ခန္ဓာကိုယ်ပိုင်းရောဉာဏ်ရည်ဉာဏ်သွေးပိုင်းတွင်မှတန်းတူရည်တူမရှိခဲ့ဟုဆိုတဲ့အသည့်စိတ်မှဖြစ်ပေါ်နေတဲ့ပြင်းထန်တဲ့စိတ်ခံစားမှုကိုဆိုလိုခြင်းဖြစ်ပါတယ်ထို့သောငယ်စဉ်ကတည်းကအကြောင်းမျိုးမျိုးနဲ့ခိုးအောင်းခဲ့တဲ့စိတ်ခံစားမှုမျိုးဟာမိသည့်အခြေအနေရောက်စေကမူပျောက်ပြက်ခဲလာပါတယ်အကျံဖတ်အာနာသိန်းခေါင်းဆောင်ဖြစ်သူမင်းအောင်လိုင်မှထူထူသောစိတ်ခံစားမှုမျိုးကာလကြာမြင့်စွာကတည်းကရှိနေပြီဖြစ်ပါတယ်မင်းအောင်လိုင်ဟာ၎င်းအားဘူတန်းရွှေမှကာကွယ်ရေးဦးစီးချုပ်အဖြစ်ရွေးချယ်ခဲ့တဲ့2011ခုနှစ်မတိုင်မီအင်းအားလန်းတွင်အင်တလုံးမြပိုင်ဆိုင်ခဲ့ခြင်းမရှိတော့လဲယခုအခါစစ်ထောက်လန်းရေးအဲ့ရိတ်တာဖြစ်တဲ့အင်းအားလန်းချံမှတ်14ကို၎င်းပိုင်ဖြစ်တရားမဝင်သိမ့်ပိုက်ခဲ့ပြီးဖြစ်ပါတယ်ထို့သောသောလူမျိုးကနိုင်ငံတော်တိုင်ပင်ခံအားကျင့်ပြက်လက်ဆားမှုဆိုကာအမှုပေါင်းဆက်တက်မှုနဲ့မတရားဆွတ်ဆွဲကာယမန်နေ့က၎င်းပိုင်တကားပိတ်တရားရုံးမှဖြိုးမင်းသိမ့်ရဲ့ထွက်ဆိုချက်တစ်ခုတည်းဖြင့်ပထမဆုံးအမှုအတွက်1005နှစ်အကျဉ်းချခဲ့ပြန်ပြီးဖြစ်ပါတယ်ဖြုံးမင်းသိမ့်မှပေးခဲ့ရသည်ဆိုသောငွေသားနှင့်ရွှေ 17.4 ကီလိုဂရမ်စုစုပေါင်းဒေါ်လာ6သိန်းဆိုသည်များကလည်းတွေ့ရှိခဲ့ခြင်းမရှိပါဘူးမိသည့်နေကပေးသည်ဟူ၍လည်းအတိအကျမပြောနိုင်ထောက်ခံတတ်သည်ဟူ၍လည်းသူ့မိမသာရှိနေပါれတရားသူကြီးဆိုသူဦးမြင့်စမ်းမှတရားခွင်သို့ရောက်လျင်ရောက်ချင်းမိတို့များရှင်းလင်းချက်တစုံတရာပြောဆိုခြင်းမရှိပဲအသင်ယူဆောင်လာတဲ့စာရွက်ကိုထောက်က1005နှစ်ဟုပြောဆိုသွားခြင်းဖြစ်ပါတယ်နိုင်ငံတော်အတိုင်းပင်ခံအားထို့သို့လက်လွတ်စပယ်တရားရေးစနစ်ကိုအမိခံကပြုမှုသွားခြင်းကိုမကျေနပ်ဖဲအယူခံဝန်ရံရှိနေများကိုညွှန်ကြားသွားခဲ့တယ်လို့သိရပါတယ်ယင်းအားစတုထအကြိမ်မြောက်အမှုမျိုးမျိုးနဲ့ထောင်ဒဏ်ချမှတ်နေခြင်းဖြစ်ပါတယ်အဆိုပါလုပ်ရဟာဥပဒေမဲ့မတရားနိုင်ကျင့်ခြင်းတသက်သာဖြစ်မှန်းအလုံးကတိထားပြီးဖြစ်လို့၎င်းတို့သာမရှိမဲ့ရှိမဲ့တိတ်ခါများကဗတ်အလဲတွင်ကြာဆင်းဖို့ရှိနေပါれထိုမတရားမှုကြီးအားယနေ့ထုတ်ကဗတ်အထင်ကရသတင်းစာမီဒီယာများတွင်စလုံးမဲကြီးများနဲ့ဖော်ပြခဲ့ကြပြီးဖြစ်ပါれမြို့သားညညရေးဆိုရပြောခွင့်ရဥနေဖုံးလက်မှမိတို့ပင်အကျဉ်းချထားစီကမူမိမိတို့ဂယုမဆိုင်ကြာရှည်လဲအကျဉ်းခံနေရဖို့ရှိမည်မဟုတ်ဟုပယ်ချသွားပါれသို့သောအသက်86နှစ်ရှိနေပြီဖြစ်တဲ့နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ကိုနေစဉ်လိုနှီးပါရုံထုပ်စစ်ဆေးကအနာမပြေပဲနှင်းဆဲနေတဲ့လောက်ရကစိုးရိမ်မကင်းဖြစ်လာစရာဖြစ်နေပါတယ်။နိုင်ငံတကာဖွဲ့စည်းများတရားမဝင်စစ်ကောင်စီကိုအတိမတ်မပြုရန်တောင်းဆိုတဲ့စာကို NLD မှပေးပို့ခဲ့သည့်ဆိုကာလှုံ့ဆော်ရန်ကြံစီမှုနဲ့ဒီဇင်ဘာ6ရက်နေ့တွင်ထောင်ဒဏ်2နှစ်ထိုနေ့မှပင်ရွေးကောက်ပွဲကာလများအတွင်းကိုဗစ်စီးမြင်းများချိုးပေါက်သည်ဆိုကထောင်ဒဏ်2နှစ်ဇန်နဝါရီလ10ရက်နေ့မှာလမ်းလျှောက်စကားပြောဆက်များတရားမဝင်ပိုင်ဆိုင်သည်ဟုဆိုကထောင်ဒဏ်3နှစ်အတီးတီးအပြစ်ပေးခဲ့ပြီးဖြစ်ပါတယ်ယခုအခါ၎င်းပိုင်ဖြစ်လာတဲ့ချမ်မတ်14အင်းအားလန်းနေအိမ်အားမြို့သားညညရေးအစိုးရမှကာလပေါက်စည်းထက်30ရာခိုင်နှုန်းလျှော့ကလေးလံတင်ရောင်းချတော့မှဖြစ်၍မင်းအောင်လိုင်းအားမတင်ကားပွဲရာရှိတဲ့ခရိုနီများကိုဖန်စီစစ်ဆေးနေတယ်လို့သတင်းများထွက်ပေါ်လာနေပါတယ်စစ်ကောင်စီတပွဲလုံးရဲ့အတွေးခေါ်ဉာဏ်ရည်ဉာဏ်သွေး collective wisdom မိမြအဆင့်ရှိကြောင်းကို၎င်းတို့ကိုစားပြောခွင့်ရဖြစ်ခံထားသူဇော်မင်းထွန်းရဲ့အပြောအဆိုများကအမြဲလိုတက်တည်ခံပေးနေပါတယ်ထို့သို့သောလူများအဖို့ကမိတို့သောအတွေးများနဲ့ညစဉ်အိယာဝင်နေကြသည်ကိုတွေးရခက်ဆရာပင်ဖြစ်နေပါတယ်မင်းအောင်လိုင်းရာပီအားစနစ်နဲ့ရွေးကောက်ပွဲပြုလုပ်ရန်ကြံနေတော်လဲတက်ကိုစွန့်ပြီးတမနာရာထူးထိတန်လန်းရန်ပင်စိုးရွံလာနေပြီဖြစ်ပါတယ်ထို့ထိပင်ရောက်ပါမလားဆိုသည်ကလည်းမရေရာပြန်
အကြောင်းများထလာနေတဲ့တက်ကိုလက်ရှိအနေထားတိုင်းထားခဲ့ပြန်ကအခမသိင့်လျင်သူပါအာနာသိမ့်ခံရကထောင်နှန်းဆန်သွားနိုင်၍ဖြစ်ပါတယ်မင်းအောင်လည်းနေ့ရက်များတဖြည်းဖြည်းကုံဆုံးလာတော့မဲ့လက္ခဏာဖြစ်ကရင်ပြည်နယ်အတွင်း၎င်းတို့အားထားရတဲ့ DGB အဖွဲ့မှအင်အား300ခန့်ဟာလက်နက်ခဲယမ်းများနဲ့အတူကရင်မျိုးသားအစည်းအရုံး KNU အဖွဲ့နဲ့လာရောက်ပူးပေါင်းခဲ့ကြပြီးဖြစ်ပါတယ် KNU တပ်မှတင့်နဲ့အတူပူးတွဲပြီးအကြံဖတ်စစ်တပ်ကိုတိုက်ခိုက်သွားမယ်လို့သိရပါတယ်။၎င်းတို့ဖို့မိမိတို့အကာအကွယ်ပေးရန်တောင်းဝန်ရှိနေတဲ့ကရင်တိုင်းသားများကိုတပ်ဖြတ်ရွာများကိုမိရှုံနေတဲ့လုပ်ရများကိုမိတို့များဆက်လက်တီးခံနိုင်စွမ်းမရှိတော့၍အဆိုပါဖက်စစ်ရန်ကိုကရင်တမျိုးသားလုံးလက်တွဲ၍အပြည့်အပိုင်ရှင်းလင်းဖယ်ရှားနိုင်မှသာထာဝရတည်ရမဲ့ငြိမ်းချမ်းရေးတည်ဆောက်နိုင်မည်ကိုလက်ခံလာကြပြီဖြစ်ပါတယ်။ဒီလူတို့ရဲ့တရားသောစစ်မုတ်ချအောင်ရမယ်ရုပ်မှာရက်ဆက်အကျန်းဖတ်စေုပ်စုမုတ်ချကြဆုံးရမယ်